မရစကားနားထောင်နေဒါပေမဲ့တချို့လူပြောမလဲဆိုးရအရာမလုပ်ပေါ့နော်အမေကတော့ငငယ်လေးရလို့တွန့်တင်နေပါဖြစ်တယ်ဘာလို့ရမလဲနားထောင်နေဒါပေမဲ့တချို့အရာကြီးရင်ကိုကနဲ့ကိုထိန်းနိုင်တဲ့အရာဆိုတော့အမေကိုတိုက်မြင်တယ်လှုပ်ချင်တယ်အဲလိုမျိုးပေါ့နော်ဆိုးရကလေးထဲမှာတော့မပါဘူးအမေလည်းတည်ရဟုတ်18နှစ်အထိရတော့ပေါ့နော်မေရိုတက်ကတူကောင်းမဝင်မှာဆိုးလို့အမေကဟိုပတ်စံသုံးတာတွေတငယ်ချင်းပေါင်းတာတွေအမျိုးမျိုးချုပ်တယ်ပေါ့နော်18နှစ်နောက်ပိုင်းကတော့ကိုယ့်ကိုသွားတာပဲအမေကိုတိုက်မြင်ရုံလောက်ပဲရှိရကျွန်တော်ကကိုယ့်ကိုဆုံးဖြတ်တယ်ပေါ့နော်အဲဒါအများသောအဖြစ်ဂျပန်နိုင်ငံမှာကလေးတွေကအထက်တန်းထိပဲပေါ့နော်အရာရာဟိုမိဘလက်အောက်မှာရှင်းတန်းနဲ့တက်တူရောက်ပြီဆိုရင်ပတ်စံအစားအချင်းအကုန်လုံးကိုယ့်ရဲ့ဘဝစီမံခန့်ခွဲရအကုန်လုံးဘယ်လိုပြောမလဲကိုချစ်တော့ပေါ့ကိုရက်တည်းရက်ကလေးများပေါ့ဒီမှာကျတော့နည်းနည်းဘယ်လိုပြောမလဲအလုံးမလုံးတဲ့အထိမိဘအရေးအောက်မှာနေရက်ကလေးရဲ့ပုံများလို့ထင်ပါဟုတ်မော်ရီယာနိုကိုရီးယားပေါ့နော်ဂျပန်မှာကြီးတော့ညာလဲဂျပန်ရဲ့ဘယ်လိုပြောမလဲအရန် stress များတဲ့ life ကိုနိုကိုရီးယားအရန်မကြိုက်ဘူးပေါ့နော်မရိုအမေထားတော့အဲ့လိုမျိုးအမြဲအဲ့လိုအချိန်နဲ့အမျှရွေးနေမှာသူကကြိုက်တာဆိုတော့အမေတို့ကဒီမှာပြန်လာနေအမေကမရိတ်ထဲဂျပန်မှာကြာဆိုတော့လေအဲသူကဒီမှာပြန်လာနေလှုပ်ဆရာမရှိဘူးအဲ့လိုမျိုးရင်ပြင်းတယ်အဲ့လိုမျိုးဖြစ်တယ်ပေါ့မရိတ်ကလည်းဟိုမှာငိုရဲအဲ့လောက်တိတ်မကြိုက်တော့ဒီမှာနဲ့ဆိုရင်လေဒီမှာကျဒီနဲ့ဟိုနဲ့အလေလောက်ကိုပို့တော့ကြာမရိတ်ကတော့ဒီမှာပေါ့တော့ပြန်လာနေတဲ့အခါမရိတ်တငယ်ချင်းတွေလည်းစီရဲတခါမိဘတွေဟောပေါ့နော်တာသမီတွေကိုစိုးရိမ်နေဟာဘယ်လိုပြောမလဲကိုပစံကိုမရှာနိုင်ခင်အထီးရပါတော့တာသမီးကိုချစ်တဲ့စိတ်နဲ့အဲ့လိုမျိုးအလိုလိုက်တာတော့အဲ့လိုမျိုးစိုးရိမ်စိတ်နဲ့ထိန်းချုပ်ထားတာတွေကဘာပဲပြောကလေးတယောက်ကိုပေါ့နော်ကိုချစ်တော့ကိုရက်တီဖို့အခွင့်အရေးမပေးတော့လို့မပေးဘူးလို့မရိခံစားရတယ်ဆိုတော့ခမကြတော့ဒီငငယ်လေးတွေကဘာပဲပြောပေါ့နော်အင်အားထောက်ပံ့ရင်တော့မှမျိုးအထက်တန်းဆိုဖတ်ထိုင်းနေလို့တယ်အဲ့လိုမျိုးဘာပဲပြောဟိုငငယ်လေးတွေကဟိုပစံကိုပစံရဲ့ဟိုဘယ်လိုပြောလဲတမိုးတိရပေါ့ဆော်မရိုအခုချိန်မှာအလုပ်လုပ်တဲ့အခါမှာကိုရရဲ့ဝင်ဝင်နဲ့ပြန်ထွက်ငွေအကုန်လုံးပေါ့နော်ချင်းချိန်ပြီးတော့လုတ်တက်လာရပေါ့အခုဆိုပြောမယ်ဆိုဟုတ်ပစံလည်းဒီအသက်ရွယ်မှာဆုထားတင်နေဆိုတာလည်းတိရအဲ့လိုမျိုးပေါ့နော်မရီကတော့အဲ့လိုမျိုးရှိရဟုတ်